Wibadana shure, wibadana shure,
ောမှာတောင်မှာရှိရတာလားခန္ဓာမှာရှိရတာလားဒါကြောင့်မလို့ခန္ဓာမှာရှိရတဲ့ဝိပဿနာတရားကိုမြတ်စွာဘုရားရှင်ကိုရောမြေကြီးအလိုတော်ချာရှိစတော်ရှင်အဂါမပဏိတာမကုတ်ဆရာတော်ဘုရားကြီးရဲ့ဥပနိတရားအတိုင်းယေရှုရှင်ဓမ္မရတ္တိဆရာတော်ဘုရားကဝိပဿနာရှုတယ်ဝိပဿနာရှုတယ်ဆိုတာဘာလို့တာပါလိမ့်မတော်လို့မေးရင်ပုထုဇဉ်နေမအရိယာနေတော့တလန်းနေတာတို့ယောဂီတို့ကအမြဲတမ်းဆုံးမပြီးတာဖြစ်ပါတယ်။သိချင်မှတ်ပါဝိပဿနာရှုတယ်ဝိပဿနာရှုတယ်ဆိုတာဘယ်နယ်ကနေဘယ်နယ်ကိုတလန်းတာလဲ။ကောင်းပြီဘုဒ္ဓဇင်နေမအရိယာနေတို့တလန်းတဲ့အလုတ်ကဘာလုတ်လဲဝိပဿနာအလုတ်ဘာလုတ်ပါလဲအဲ့တော့ဝုဒ္ဓဇဉ်နယ်မှာအရိယာနယ်သို့တက်လန်းတဲ့ဝိပဿနာအလုပ်လုပ်တယ်ဆိုရင်ဘာကြောင့်လုပ်တာလဲဆိုရင်ပုထုဇဉ်တို့သိခြင်းကဂတိမမြဲလို့ပုထုဇဉ်တို့သိခြင်းကအရိယာတို့သိခြင်းကဂတိမြဲလို့ဒါလေးကိုမှတ်နော်ပြန်ပြောမယ်ရေးကြည့်လို့ဝိပဿနာရှုရဝိပဿနာရှုတယ်ဆိုတာဘယ်နယ်ကနေဘယ်နယ်ကိုတက်လန်းတာလဲပုထုဇဉ်နဲ့မှအရိယာနဲ့တို့တလန်းနဲ့လို့ဘာကြောင့်လုံးရတာလဲလို့မေးပုထုဇဉ်တို့သိခြင်းကဘာမမြဲလို့လဲဟုတ်ကလားအရိယာတို့သိခြင်းကဂတိမြဲအဲ့တော့ဂတိမမြဲခြင်းမြဲခြင်းကပုထုဇဉ်သိခြင်းနဲ့ဆိုင်တယ်ဆိုတော့ကောင်းပြီအဝိပဿနာရှုတော့မယ်ဝိပဿနာမှတ်တော့မယ်ယောဂီတည်တဲ့တော်တော်ကောင်းတယ်ဘသူရှိတာဖြောအောင်ဒိဋ္ဌိကိုရှိတာဖြောရဲရဲပြောဘသူရှိတာဖြောအောင်မလဲဓမ္မနပိုင်းသင်္นานမှာကျတော့ဒိဋ္ဌိကအတိညာနဲ့ဖတ်ပေးတာပေါ့အခုညနေပိုင်းသင်္นานကျတော့တရောကောင်းတို့ကိုဒါဒိဋ္ဌိကိုအပွားဉာဏ်နဲ့ဖတ်ဖို့ပါနေလေးကျေးဇူးဆက်မဲ့လို့မှတ်ပါအဲ့တော့ကာမီတဲ့ဝိပဿနာရှုတယ်ခန္ဓာမှာရှုတော့မယ်ဆိုတည်တည်တည်အပ်တဲ့တရားတွေပိုင်ပိုင်နဲ့နဲ့သိထားဖို့ရတော့ကိုတဲ့လောကမှာတရောကောင်းတွေတစ္ဆာနှမျိုးရှိတယ်လို့မှတ်ပါအဲ့ဒီတစ္ဆာနှမျိုးကဘာတွေပါလိမ့်မတော်လို့မေးတသမုတ္တိတစ္ဆာတကပါတယ်လေဒီသမုဒယသစ္စာပြောတာမဟုတ်ဘူးเนาะဒါတေချာတေချာလေးနာပါเนาะအရေးကြီးတယ်နာကြီးကြီးနဲ့နာပါနာကြီးကြီးဆိုညာနာကိုပြောတာအလုတ်တင်တရားခန္ဓာညာရောက်တရားဝိပဿနာတရားနားတော့မယ်ဆိုရင်တဲ့ကျေးဇူးတော်ရှင်မဟုတ်ဆရာတော်ဘုရားကြီးကတဝါလုံးကိုဆုံးမတာတကားကျွတ်ဥလားဘူးလို့ရည်တဲ့ဝိပဿနာတရားနာပြီဆိုလို့ရှိရင်တဲ့အဖေမေပေးတဲ့ကံနာနဲ့မနာနဲ့ဖျားပေးတဲ့ညာနာနဲ့နာဟုတ်ပါလားဒါကြောင့်မလို့မနပိုင်းတန်တဲ့တရားတွေမနာထားဘူးနေ့လပိုင်းရှုကံချုပ်ညာခန္ဓာညာရောက်တရားတွေမနာထားဘူးဆိုရင်ညနေပိုင်းအလုတ်တန်တရားကြရင်အဲ့ဒီယောဂီပုဂ္ဂိုလ်ကနားလည်ရခတ်သွားတယ်ဒါကြောင့်မေအဲ့တော့တင့်ဒါကြောင့်မလို့သမုဒ္ဓိသစ္စာဒုတိယကပရမတ္ထသစ္စာပရမတ္ထသစ္စာနော်သစ္စာဘယ်နှမျိုးလဲတစ်ကပါတဲ့လဲဒုတိယကသမုဒ္ဓိသစ္စာဆိုတာဘာကိုပြောတာပါလိမ့်မလို့လို့ယောဂီတို့ရေးမိလာပြီဆိုရင်တဲ့ခေါ်ဝသမုဒ္ထလာဘူးသမုဒ္ဓိသစ္စာပရမတ္ထသစ္စာကြတော့တော်ကောင်းတို့ရေးတကယ်အရှိတရား၌ခေါ်ဝထားလို့သူ့ကိုပရမတ္ထသစ္စာသမုဒ္ဓိသစ္စာဆိုတာယောက်ျားပဲမိန်းမပဲပုဂ္ဂိုလ်ပဲတတ္တဝါပဲဟလာဟဲ့မောင်ဖြူမောင်နီအဲဟိန္ဒူအစ္စလမ်အဲဗုဒ္ဓဘာသာစသဖြင့်တရုတ်ဂျပန်ကိုရီးယားအဲမြန်မာမွန်မြန်မာမွန်ကချင်စသဖြင့်ပေါ့ဗျာကချင်တိုင်းရင်သားအလုံးခေါ်ဝသမုဒ္ထလာအဲ့လိုခေါ်ဝသမုဒ္ထလာမို့သူကိုသမုဒ္ဓိသစ္စာခေါ်ဝသမုဒ္ထလို့ပါတယ်လေဟောပရမတ္ထသစ္စာတရားတော့၄ပါးပဲရှိတယ်သူကပရမတ္ထသစ္စာတရားဘာတွေလဲဆိုရင်စေစေတသိက်ယုတ်နိဗ္ဗာန်နဲ့ဒါပဲရှိတယ်သူကဟုတ်ပြီနော်ပြန်ပြောမယ်ပရမတ္ထသစ္စာတရားဘာနဲ့ပါလဲဘာတွေလဲလဲစေစေတသိက်ယုတ်နိဗ္ဗာန်အော်ပရမတ္ထသစ္စာတရားသူကမဖောက်မပြန်မှန်ကန်လို့ပရမတ္ထသစ္စာဒီလိုပြောတယ်နော်အဲ့တော့အဲ့ဒီနေရာမှာခုနနေရာခေါ်ဝသမုဒ္ထားတယ်သမုဒ္ဓိသစ္စာကိုခဏဖယ်မယ်ဒီနေရာမှာဘုံဘုံတို့ကဓမ္မနှမျိုးထပ်ခွဲရအောင်စိတ်စေတသိက်ယုတ်ဆိုတာခန္ဓာဘဏ္ဍပါကိုပြောရလားဟုတ်တယ်ခန္ဓာဘဏ္ဍပါလေခန္ဓာ၅ပါးယုတ်နေတဲ့ပါကိုပြောတာနော်အဲ့တော့စိတ်စေတသိက်ယုတ်ပြီးတော့ဒီဘက်ကနိဗ္ဗာန်အဲ့တော့ဒီနေရာမှာဘုံဘုံတို့ထပ်ခွဲမယ်ဆိုစိတ်စေတသိက်ယုတ်ကဓမ္မနှမျိုးထပ်ခွဲမယ်စိတ်စေတသိက်ယုတ်ကသင်္ခတဓမ္မဇမတ်စေစေတသိက်ယုတ်ကနိဗ္ဗာန်ကအသင်္ကတဓမ္မနိဗ္ဗာန်ကဘာလဲလဲဓမ္မဘာနှမျိုးပါလဲ
เอ๊ะဒီဘက်ကစိတ်စေတသိက်ယုတ်ကဓမ္မနဲ့ပြောရင်ဘာဓမ္မပါကြောင့်တက္ကတာဓမ္မလဲလို့မေးအကြောင်းတရားပြည့်ပြည့်ပေါ်လာတော့ကြောင်းတင်္ကတာဓမ္မအကြောင်းတရားပြည့်ပြည့်ပေါ်လာတော့ကြောင်းအကြောင်းတရားပြည့်ပြည့်ပေါ်လာတာပါလေစေစေတသိက်ယုတ်ဒါပဲစိတ်ရှင်းဘောနဲ့စေစေတသိက်ယုတ်အဲ့ဒီစိတ်စေတသိက်ယုတ်ကလူလူရလားအကြောင်းတရားကြောင်းလားစိတ်ဖြစ်ကြောင်းတရားတွေလည်းမရှိဘူးလားစေတသိက်
ตรงนั้นโหสิทธิ์ไตสิทธิ์ไตยกสุดาอลุโลบ่ราหมออาจารย์เตียปิปิปูล่ะแล้วจังตุโกเต็งขัตตะธรรมเอาไปเนาะเตียทะคันวนเลยสรุปดีเยสิทธิ์ไตยกดิติมาเลยหุล่ะสิทธิ์ไตยกโกธรรมเนี่ยเปียนบารมะเลยเอ๊ะๆๆดาเวดาเวสิทธิ์ไตยกโกธรรมเนี่ยเปียนบารมะเลยนิพพานล่ะนิพพานก็บะดุมาบันสนะราหมอหุล่ะตั้วตุอลุโลดิชิดอเตีย ဟုတ်လားအဲ့တော့နိဗ္ဗာန်ဒီဘယ်သူမှပန်စရာမဟုတ်တဲ့အတွက်အတင်ကတ္တဓမ္မနားလည်ပြီနော်ဒီဘက်ကစိတ်စစ်တဲ့ယုတ်ကရောက်ကြလို့တင်ကတ္တဓမ္မကောင်းပြီတဲ့ကဲအခုဒါဟောနေရင်ဘုံပြောပြရစေတတိယတော်ကတရားသခန်းနေဝင်နေအဲပြုတော်ကအဲသူကတိထိုင်ရပြီကျင့်စရာမလိုဘူးဟုတ်လားဘာပဲပြောရောက်လာရှုရမှတ်ကဲတို့တိပြင်ရပြီဆိုရင်ဒီမှာကြည့်တယ်တင်ကတ္တဓမ္မဒီလိုတော့ စိတ်စိတ်တဲ့ရုပ်တို့ရဲ့ဖြစ်မှုပြတ်မှုသဘောတဘာဝကိုမှမမြင်ဘဲနဲ့အတင်ကတ္တတဲ့နိဗ္ဗာန်ကိုရယူထုံးစံရှင်းနေတာဖြစ်ရတဘောပါလေတင်ကတ္တဓမ္မကြီးမှမမြင်ဘဲနဲ့အတင်ကတ္တဓမ္မကိုမှန်းကိုမမှန်းနဲ့ယုံမသိနာမသိအကြောင်းမသိအကျိုးမသိအဖြစ်မသိအပြတ်မသိဒါဆိုရင်တော်တော်ကောင်းတို့ရေနိဗ္ဗာန်ကဝေသောအကြောင်းလုံးပဲအဲနိဗ္ဗာန်ကဘာတယ်လဲနီးသောအကြောင်းဖြစ်ကျင်တော့ခန
tama ni le piora bare le se se de te yo dabe se ne se de te ga nan da ya ho bla ye yok ga yok da ya chin chong no yok ne nan yok ne nan khan na phoe ro khan na ba na ba khan na nga ba chin chong no ba na ba ho bi no a da le piora pi yin tama tu a tingkata dama ne a tingkata dama ho ai tingkata dama ne a tingkata dama na myo paung lai da ko paramattha tissa lo piora ba tissa le di baga yau jabe meima be pukku tatawa be lu khowa tamautha ra u do tamudi tissa khowa tamautha lo hobi no ke lu be lu kho de ba tissa yau jabe lu kho de ba tissa yau ja meima lu kho de ba tissa tamī ta yi lu kho de ba tissa hobi no takae a lou lou daw me so ba ro yogi lo ke khana nya yau lou lou da ga yogi lo khana paw nya yau vipassana shu bi so ba ro bya ကိုအိမ်မှာပဲဖြစ်ဖြစ်ပြည်သင်ရှင်းမှာပဲဖြစ်ဖြစ်ဟုတ်လားတို့မဟုတ်အိယာထဲမှာပဲဖြစ်ဖြစ်ဟုတ်လားလေးပါးသောအိရိယာပုဂ္ဂိုလ်ဆိုတာဟုတ်လျောင်းထိုင်ရက်သွားကြိုက်တန်တဲ့လူရတယ်ဟုတ်လားအဲလျောင်းအိယာထဲမှာနေအိရင်နဲ့လဲမှတ်လို့ရတယ်ဟုတ်ပါလားထိုင်နေရင်နဲ့လဲမှတ်လို့ရတယ်အမှန်ကနီးစနစ်ပဲလို့တာတချို့မလို့ကျေးဇူးရှင်တမန်တဲ့နေဆရာတို့ဗျာယောဂီတို့အမြဲတမ်းပြ
မယ်ဆိုတဲ့ခါကျတော့ယောက်ျားပဲမိန်းမပဲလူပဲနတ်ပဲပြမပဲပုဂ္ဂိုလ်တ attva ပဲမလာစင်နဲ့ခန္ဓာဘောပါရောက်လဲထိုင်လိုက်ပြီပါဠိကအဘုံစစ်တော်ဟာဥဇုံကာယံပဋိဒါယပရိမုခံတရေဥပတ္တပိတော်ဟာကဲထိုင်လိုက်ပြီတင်မလင်ခွေဟုတ်လားเนาะတပည့်ပဲလက်ဘောညမလက်ဘောတင်လက်မထိန်တစ်ခုတီးညလုံးလက်ဖက်မိတ်သားကဲထိုင်ပြီဆိုတော့တရားထိုင်ပြီဟုတ်ပြီเนาะဘယ်ဟာစမတ်ရမလဲလို့မပေးနဲ့ပြောထားပြီးသားနာသီးဗျာလာဝင်လေထွက်လေကပဲစရမယ်ပြီးတော့မှအဲ့ဒါဝင်လေထွက်လေကိုမူလကမ္မထံလို့ခေါ်တယ်။ဝင်လေထွက်လေဘာကမ္မထံ။ဝင်လေထွက်လေကနေရှုမှတ်ရင်းနဲ့ငြိမ်သွားပြီဆိုမှဂျာတို့ကမ္မထံကိုလက်။ဟုတ်ပြီနော်ကဲအဲ့တော့ရှုပြီးမှတ်ပြီ။ရှုတဲ့မှတ်တဲ့ခြင်းကသမုဒိတ္တဆာယောက်ျားမိန်းမပုဂ္ဂိုလ်တတော်ဟာတရားရှုနေတဲ့ချိန်မလားစေနဲ့။ညံလေးနဲ့ပိုင်ချထားလိုက်။ဘာနဲ့ပိုင်ချထားမလဲ။ဘာနဲ့ပိုင်ချထားမလဲ။တရားရှုတဲ့အချိန်ဘာဖြစ်မလဲမလာစင်လေတရားရှုတဲ့အချိန်ဘာဖြစ်မလဲဘာရှုတဲ့အချိန်ဘာအားထုတ်တဲ့အချိန်ယောက်ျားတွေမိန်းမတွေပုဂ္ဂိုလ်တ attva တွေလာရမှာလားညံနဲ့ဖယ်ထားမှာဟုတ်ပြီနော်ကဲတရားအားမထုတ်တဲ့အချိန်ဒါနဲ့နေရမယ်ယောက်ျားပဲမိန်းမပဲတားရည်တမိရည်စီးပွားရည်လူမွေးရည်ဘာသာရေးတာတနိုင်ဒါနဲ့လို့ဖယ်လို့မရဘူးသူ့နေရာနဲ့သူတုံးရမယ်တော်အောင်ဟုတ်ပါလားအဲဘုမာဒီ
ဒါနဲ့မဖယ်ထားဘဲနဲ့ပရမတ္ထသစ္စာကြီးပဲအဲဟိုမှာရောက်ခန္ဓာ၅ပါးရောက်နေတဲ့ပါးလေးတွေလာပြီငါတို့ခန္ဓာ၅ပါးရောက်နေတဲ့ပါးလေးဓမ္မကျွရအောင်တလုံးလို့မြအောင်ဒါအဲ့ဒါကျတော့ပရမတ်ကြောင့်လို့ခေါ်တယ်တရားကမကြောင်ဘူးလူကကြောင်ပါပရမတ်ကြောင့်တချို့ကျတော့သမုဒိကြောင့်ပါခေါ်တယ်ဟုတ်ပြီနော်အဲ့တော့တရားထိုင်နေချိန်မှာဒါတွေမလာအောင်လို့ကွာစရိယံတဏှာကိုကြောင်လို့ထားဒါနဲ့
မပဲအပ်တဲ့အကြောင်းတရားပဲနဲ့ချက်မှတ်ထားပါသတော်ကောင်းနံပါတ်1ဟီရိအတ္တပအကျိုး၅တဲ့တမှုတိသစ္စာကိုမပယ်ရဘူးမပယ်ကောင်းဘူးတဲ့ဟီရိအတ္တပဆိုတာကသတော်ကောင်းတို့မှာယောက်ျားလေးမိန်းကလေးဟုတ်လားတလိษံလူစသည်အားဖြင့်ပြောဗျာဟုတ်လားတလိษံမှာလည်းရှိတာတော့ခန္ဓာဘယ်နှပါးလဲယောက်ျားတို့မှာလည်းရှိတာဘယ်နှပါးလဲမနောမနဲ့ဒါပေမဲ့တရောင်းတို့နော်ဖုံဖုံတို့ကလူလောကသားလူပုံလူလောကသားဖြစ်တဲ့အတွက်အရှက်အကြောက်ဆိုတာရှိရတယ်ဟုတ်ပါလားနော်ဒါယောက်ျားလေးမှလည်းယောက်ျားလေးအရှက်အကြောက်တရားရှိသလိုအမျိုးသမီးမှလည်းအမျိုးသမီးအရှက်အကြောက်တရားမရှိဘူးလားအေးဒီမှာဒီလိုတရားကိုမနာဘူးတဲ့ပုဂ္ဂိုလ်ကယောက်ျားလည်းခန္ဓာ၅ပါးယုတ်နဲ့နှစ်ပါးပဲကွာငါလည်းမင်းမှလည်းခန္ဓာ၅ပါးယုတ်နဲ့နှစ်ပါးပဲကွာတလိษံလည်းခန္ဓာ၅ပါးယုတ်နဲ့နှစ်ပါးပဲကွာဆိုလုံးမိချာအရှက်အကြောက်ကြတယ်မဖုံးလွှမ်းတော့ရင်မဒေအိုးတွေရောက်ကုန်မှာဟုတ်လားဒါကြောင့်မလို့အဲ့ဒီအရှက်အကြောက်အကျုံးကဟီရီအတပအကျုံးကအဲ့ဒီတမှုတိကိုမပယ်ကောင်းဘူးတဲ့မထာနော်ဒါလည်းအရေးကြီးတယ်နော်ဟုတ်လားဒါပရမတ်ကြောင်းပါဆိုလို့ဟောနမတ္တသတော်ကောင်းတို့ရေဟောဘာလဲဆိုတော့ဟိုဘယ်လိုပြောလဲဆိုတော့ပဋိကာရံတဲ့ဟိုဘုံဘုံပြောချင်တာကဟုတ်လေအလူတန်းလောက်တော့မယ်ဆိုရင်ကိုယ်တိုင်လူတာထက်ကိုသူများကိုလူခိုင်းတာပဲဟာပုံမြတ်လဲဒီမှာပရမတ်တသစ္စာနဲ့မှာကိုယ်တိုင်မှမရှိတာ तू ကစိတ်စိတ်တဲ့ရုပ်ပဲရှိတာလေတတော်ရောလုံးမမြရဘူးအဲမဲ့တဟတိကဒါနာရောနတ္တိကဒါနာရောပြုလုပ်တော့မှဆိုရင်ကဲဘုန်းတော်တော်မနဲ့အလူတန်းနေအလူရှင်နေဆိုလာကဲကိုယ်တိုင်ရည်စက်ချာအကိုရင်လေးတွေရည်စက်ချာကဲငါရကမားတွေကိုရည်စက်ချာကိုဇနဟုရည်စက်ချာအလားဘသူပဲဝါရည်စက်ချာကဲဆရာလေးတွေရည်စက်ချာအမေတော်ကြီးတွေဘသူရည်စက်ချာခေါ်ရတယ်ကိုယ်တိုင်လူတာကိုယ်တိုင်လူမှမြတ်တာသမုဒ္ဓိမရဘူးဗျကဲဟိုနာယုံနာတစ်ပါးခန္ဓာငါးပါးလာရည်စက်ချမယ်ရမလားရတော့ရတယ်ဒါပေမဲ့လို့ကြောက်တောင်တောင်ဖြစ်သွားတယ်ဟုတ်ကဲ့လားတော့တူလောကစကလုံးနဲ့ကြဝင်မဆက်တော့ဘူးလေဒါကြောင့်မလို့ပဋိကာရံနဲ့တဟတိကဒါနနတ္တိကဒါနအကျုံးကသမုဒိသစ္စာမပယ်ကောင်းဘူးတဲ့ဟောနံပါတ်3နံပါတ်3ကျတော့တော်ကောင်းတယ်ဘာလဲဆိုပုပ္ပိနိဝါဒနုတ္တိညာအကျုံးကတဲ့မြတ်စွာဘုရားကတတဝါတွေကိုတရားဟောပြီဆိုလို့ရှိရင်တတဝါတိုင်းရဲ့ရှင်းဘဝဖြစ်စဉ်တွေနောက်ဘဝဖြစ်စဉ်တွေတို့ဘုရားအလောင်းတော်တွေးရတယ်ဗျညကတကူတော်နဲ့ကြည့်ရအောင်ဟုတ်လားအတမတကူတော်နဲ့ကြည့်လို့တတော်ကတော့အောင်ရင်းရှစ်ပါးလာမှကြည့်လေဟုတ်လားပကဗျာမကြီးကိုမြတ်စွာဘုရားခြေချွတ်တော်မယ်ဆိုတော့ပုပ္ပိနိဝါဒဉာဏ်နဲ့ကြည့်ရအောင်ဟုတ်လားကျန်တာနဲ့ကြည့်လို့မရဘူးအပုပ္ပိနိဝါဒဉာဏ်အကျုံးကပုပ္ပိနိဝါဒဉာဏ်နဲ့ကြည့်လိုက်တော့အာပကဗျာမကြီးတသရာတိတဲ့အယူကြီးဖြစ်နေတယ်ဘုရားကကြည့်တာလေအမမြတ်စွာဘုရားကနှစ်ဘွားသုံးလမ်းနဲ့ဗျာမပြူသွားပြီးတော့မှသစ္စာတရားဟောပြရတာဟုတ်ဗျာဟုတ်ပါလားပုပ္ပိနိဝါဒဉာဏ်နဲ့မှန်တာနော်ဟောနံပါတ်၄ကျတော့တော်တော်ပင်စန္ဒနိယကံကြီး၅ပါးအကျုံးကပင်စန္ဒနိယကံကြီး၅ပါးအကျုံးကအားလုံးသိတယ်ဘုရားကိုသူစင်းတရားမလုပ်တဲ့ကံဟုတ်လားတရားတော်ကိုစော်ကားတဲ့ကံတန်ခါတင်းကွဲတဲ့ကံအမိတအဖတ်တတ်တဲ့ကံဆရာကိုစော်ကားတဲ့ကံဟုတ်လားတကယ်တမ်းရှိတာကတော့ခန္ဓာဘယ်နှပါးလဲအေးဒါရီနားမလဲအဖေလည်းမရှိအမေလည်းမရှိပါဘူးကွာတရားဆိုတဲ့လက္ခဏာပဲကွာလို့လုံနေရင်တေအိုးရောက်တော့မှအဲ့အတွက်ကိုမပယ်ကောင်းဘူးလေတမှုတိရောခေါ်ဝါတမှုထားတဲ့တရားကိုမပယ်ရဘူးတဲ့မှတ်လားဟုတ်ပါလားနောက်ပြီးတော့လောကသုံးနေတဲ့ဝေါဟာရပညာတဲ့လောကသုံးနေတဲ့ဝေါဟာရပညာဆိုတာဘာကိုပြောတာလဲဆိုတော့တရုတ်ကတရုတ်စကားသုံးတယ်လေဂျပန်ဆိုပြောဂျပန်စကားသုံးတယ်ဟုတ်လားကိုရီးယားကိုရီးယားစကားသုံးတယ်မြတ်စွာဘုရားလည်းပဲတတော်ကောင်းတွေလောကသုံးနေတဲ့ပညာသုံးရတာပဲစိတ္တအနန္တာကြီးငါဘုရားဆုံးကံကြွမယ်ဟုတ်လားစေတအနန္တရေငါဘုရားရှိစင်းမယ်စေတအနန္တရေငါဘုရားဘယ်နေရာကိုကြွ့မယ်မြတ်စွာဘုရားလောကသုံးနေတဲ့ဝေါဟာရပိညာစကားကိုသုံးပြီးတော့ပြောရတာဟဲ့ယုံနာနှစ်ပါးခန္ဓာငါဘငါဘုရားဆုံးကံကြွ့မယ်လို့မသုံးဘူးတပတ်ပေါက်လားဘုရားကိုရောမြတ်လဲဒီတိုင်းသုံးတယ်ဒါကြောင့်လောကသုံးနေတဲ့ဝေါဟာရပိညာလုံးကလည်းသမှုတိကိုမပယ်နဲ့တဲ့ဟုတ်ပါလားနောက်တစ်ခုကဘာလဲဆိုတော့ကောင်းနေကိုလူတဲ့တန်တဲ့နေရာမှာတော့နောက်တစ်ခါတော့ကမ္မတက္ကတဉာဏ်နဲ့ယောဂီတို့နေတိုင်းခေါ်တယ်နမနကအစွန်တရားမှာလည်းပါတယ်ကောင်းတာလို့ရင်မကောင်းတာလို့ရင်ကောင်းချိုးပေးတယ်ဟုတ်လားကောင်းတာလို့ရင်မကောင်းတာလို့ရင်
kau nak makau nak kata mudi ni ada, ubah kata orang sih sih tayyub esia. Kalai, yang itu ada thay nenek hari apa yang buku bala, ada thay nenek ni yang tahu buku bala. Ada disyukur diri dek, cuma nace lija caw caw sih, no kangkang yang jauh. Tapi yang thay nenek ni apa lazim ni? Patah nenek ni le? Eh, lujanare, tenjanare, nado mieta, pujanare, nado cakap mieta jungar. Kau awal ni satu cakap jadi, kau kau mesti dong, kan? Mieta jungar, mieta bobi, yogi lo, piasa pun mieta mau yau. Mana dia yang cakap yogi lo, bapa kita ngapa masuk yau yau lah? Nampak dia basuh, video doi, karena ngapa, yau nana baru go, nyawa piasa, kurang piasa ni, cuci rosh, agama panita, mau siapa piasa, udah mai dia, aro, kau mi, adi ane nampak tungjau. Kuzau ne, inzau ne, rozau ne, tauzau ne, tadana rozau ne, miyane dagoa, sisi damya, tasi tadoa, anandaro di, bimati yamashi, jama, shanda, si javazi. Taya amat hangin, ini tak pura li. Kana ngaba yung nanabari, jama javazi. Ada cong-cong nombor dua. Kanan ngawa yang nak dapat, tu macam ni, nyasi lija mama deh, nali cama bazi dua bil dua bil asam. Ayok ini nama kita nama jubi yang baru mah. Oh dia tu cang wara, dia cang. Kalau dia ada kena tu, cang wara itu ada. Peramat cang, cuci. Yang bolu, peramat hati sa, peramat luna. Yau pernah melu, alu luni lu sih ini, ni temu di tesan ada tembiara, mata. Ada sana tembiara. Oh temu di luni, peramat ada tembiara, apa lagi? Abi no, ada mah? Ni tapu me, eh, tenin kan, tenin lah. Enga baru jalan, tetap jalan ni punya tatami di cama bazi, olai. Kekuzonai uji cama bazi, olai. Keh, jom enga eh, doa itu lalu cama bazi. Ni tapu, ni mete ya lah, ubi ya. Olai keh, kamu kita lah cama bazi. Ah, jadi jenama dah ni serupa cama bazi, cama bazi. Okelah, ni mete bima ni tapu ada. Jom nana bahkan enga, aku lu jom nanti beli. Aduh, ni tapu lu ya lah. Aro arat, alu temu kau temu rada tu gu bade sale, temu di desa, bade sale. Araga terongan lu pelu ya mula, tu ni ane tu tawa meno, tapi me peni ya mula azine le. Tanya cai ne cim mula azine, pe cim mula azine le. Hobi no, dalih biar biar, taraga lih cim dobi no, alu lih tua jenlo. Biasa biasa cim korom ya jiro, sulitnya do kaka la temi ya ga, biasa biasa korom ya ga. Terangkan lagi, aku lugu betul ya kor eh, tanya hobi ni kamar mana, orang tu, macam apa yang rumit ni, tanya kor, ni cari apa, tesis dia apa, ini apa, tesis dia kor eh, macam apa yang tesis dia mahu kita, pertama azam, tu ye bawa apa sih dosen, zatoji sebuah kor eh terangkan, zatoji pernah buat le, zatoji sebuah itu mana, tiza butung ni mah busa naui we, ladini membawa gabeluri pada mimpi ke yang ni, teluri kor eh piah no. Ah, wujud anda mimi buang abeluri pihkere, nampak jadi orang modal aduk kau mahu abeluri piar miri pihi, biro abeluri atuk kaya re, piar hore. Arima, yogi dulu we putus je, yang lir buang tiada lah. Jadi we piar cengkul om jauh dari awal nana. Tua, mesra piar, zat rojis we agolong hobi roma, jasa sai roma, ikuare. Yang dah pukuri, perniwa saya. Ticamat dicalin nado. Yang nak buku di kanannya yau, sehingga wibat nanti ada semua puannya atau bilu, sebenarnya mau song, lirik lirik song lo, ah, yang nak buku di nak song mah, yang nak sebenarnya nama, terangkan lagi, no, eh, perini memang tu dua resuah lo, perini memang tu dua bisuin, nampak suap ya ga, tu doka tu tengah dua re, ya tu lupa, kita kali mana, yang nak buku di perini memang sebenar le, tu doka tu tengah dua, yang nak buku di tiap, bahamam pihat orang, hodol lah. Tiap mana, banyak orang ada sekali. Yang nak buku di perniagaan saya, barulah tu doka tu. Tapi yang terangkan ni, doka tu yang cuyan ni yang tengah apa ni ala. Ini dah lalu mungkin ni, hobi no, biar jom ni. Doka tu yang cuyan ni yang tengah di dunia ala. Doka tu yang cuyan ni yang di. Menega juga bila jauh amai sural, ubah malih pegi bila. Kalai kini tak amai tu yang cuyan ni yang tengah di dunia ala. Tapi nikmat yang dua re, nikmat mampu, nyamak pun dua re. Kili ta cobi, kana cobi nikmat yang deh sudah terangkan tu. Doka katanya yang dua re. Habis no, amam nyasar jaga dulu kor re. Udu zin yang angat tiada, tiada wajar cah dua re. Apian le yang, belum biar le sudah.
ငါကွာတဲ့ဒီကနေ့မြတ်စွာဘုရားဟောတဲ့တရားငါနားနဲ့ဆက်ဆက်ကြားခဲ့ဘယ်လိုကြားလိုက်လဲဆိုတော့အာအလောင်းတော်ဆယ်တက်တော်ကြီးဆယ်ဘွယ်ကိုသူဘုရားဟောတဲ့ဗျာတဲ့ဟဲ့လိုက်အလောင်းတော်တီမီရမင်းသားကလည်းဒုတိယထဲကဖြစ်တာအလောင်းတော်ဝေတန္တရာမင်းကြီးကလည်းတရားထဲကဖြစ်တာအလောင်းတော်စန္ဒကုမာရမင်းကလည်းတရားထဲကဖြစ်တာအလောင်းတော်ဆန္ဒကုမာရမင်းကလည်းတရားထဲကဖြစ်တာဘာငါတို့ဘုရားကဒုတ
tatara dekti. Ada. Pada di le. Tatara dekti. Atta lebya wunya lo yudha yunga dulu weh. Nabi lo dua sabjo re. Kuhare. Nyeswa bayang ha khole de niya maare. Yana pukuri tiin. Bama mchita ulu bayang ho re. Oh. Lok chap lak. Lok chap lak adron. Yana pukuri tiin payang. Yana pukuri perinib. Cuyin. Nyeswa bayang ho ra. Tu dokha tu. Tain doa re. Sekalong liya no. ปุถุชนยังหาတော့တရားနာရင်ပြောလိုက်တဲ့စကားပါလေ။ယဟနာသိရင်ဘာမှမဖြစ်တော့ဘူး။အဲ့တော့ပြောပြမယ်တော့စကားချင်း။ယောဂီတို့ဘုံဘုံတို့တရားဟောတရားနာနေတာ။တခြားလူကျင်လို့လား၊နိဗ္ဗာန်လူကျင်လို့လား။ဒီမှာကြည့်တဲ့ပုထုชนယဟန်လေးပြောလိုက်တာ။ယဟနာပုဂ္ဂိုလ်သိရင်ဘာမှမဖြစ်တော့ဘူးဆိုဒုလုံနေတဲ့လူလက်ကားပြတော်တာဘော။ဘာမှမဖြစ်တော့ဒုက္ခလုံးနေကြလို့လဲ။သိချမ်းမနာကြီးကြီးနဲ့နာ။ဟုတ
သဘောမရှိဘူးလားစာတိဒုက္ခမရဏံဘဝေဝိပါကဓမ္မေကြောင့်မနေရွင်ယောအိုရာခြင်းမဆဲနာရခြင်းမဆဲတေရခြင်းမဆဲဆိုတဲ့တန်ត្រာကြီးကင်းပြတ်ပြီးတော့အိုခြင်းကင်းတဲ့နေရာနိဗ္ဗာန်အိုခြင်းကင်းတဲ့နေရာပဲလားနာခြင်းကင်းတဲ့နေရာတေခြင်းကင်းတဲ့နေရာဒါလေးမှတ်ဒါလေးမှတ်တာပြန်ပြောမယ်အိုခြင်းကင်းတာနာခြင်းကင်းတာတေခြင်းကင်းတာပရိတ်တန်နေတဲ့ဘဝတွေกินတာဘာမှမရှိရလို့တော့မယူနဲ့เนาะโอนาติกินတဲ့နေရာနိဗ္ဗာန်ဒါလိုလေးသဘောပေါက်အောင်မယ်ဟိုမှာဟိုပုထုဇဉ်ရဟန်းကတရားနိုင်နေဖြစ်ပုံဖြစ်ပုံတူတော်အောင်တော့กว่าတဲ့ဇတ်တော်ကြီးဆယ်ဘွားကလည်းกว่าတို့ဘုရားကသူခေါ်တော့တယောက်แท้ကဖြစ်တာกว่าတဲ့ပြီးတော့ရဟန္တာပုဂ္ဂိုလ်သိရင်လည်းဘာမှဖြစ်တော့ဘူးလို့ဘုရားခေါ်တာငါကိုယ်တိုင်ဆက်ဆက်ကြားတယ်ဆိုတော့စဉ်းစားကြည့်လေတူတော်အောင်တော့တို့လုံနေတာဘာမှဖြစ်ဘူးဆိုမှတော့အဲဘာမှမရှိဘူးဆိုမှတော့တို့ဘာလို့လုံးဆရာလိုတော့တယ်လေဟုတ်ကဲ့လားနိဗ္ဗာန်ကဘာမှမရှိတာမဟုတ်ဘူးเนาะဒါနဲ့သူကတောက်တယ်တရားနာပြီးတော့မှပြိတ္တိုက်တရားနာရင်လည်းအယူလွဲသွားတာတိတ်ကြောက်စားကောင်းတယ်တာမန်ပုဂ္ဂိုလ်ဟောတာမဟုတ်ဘူးเนาะမြတ်စွာဘုရားရဲ့တရားကိုနာတာသူဟုတ်လားတို့ဆိုမပြောတော့နဲ့အကြောင်းကိုတချို့ပြိတ္တိုက်ဟိုဓာတ်တွေနှက်တွေချက်တွေမပြုတ်တာလည်းမပြောတော့တို့ပုထုဇဉ်ဟောတာဟုတ်ဗျာဟိုမှပြိတ္တိုက်ကိရိတာကင်းစံတော်မူသောဘုရားဟောတဲ့တရားနာရင်ပုထုဇဉ်ကဒီလိုဖြစ်တာဟုတ်ပါလားဒါနဲ့တကြောင်လဲ့ပြီးပြောတာတော့ဟောင်းတယ်ငါဘုရားတရားနာခဲ့ရတယ်လူချခဲ့ရအရိယာတွေကအများကြီးပြအကြောင်းဝင်တယ်မှာသူ့စကားကိုကြတော့အရိယာတွေကနားမချမ်းသာဘူးဘယ်တို့မြတ်စွာဘုရားဘယ်တလုံးမဟုတ်ဘူးတလုံးမဟုတ်ဘူးပြိတ္တိုက်ပြောချင်တာကအလောင်းတော်ဝေသန္တရာမင်းကြီးသည်ခုပစ္စုပန်သေရတမြင်သားလားဟိုပါဟိုဘဝဟိုကနာချုပ်နေတာဒီဘဝမှာလူလာဖြစ်တာအဲ့တော့နားလေဟိုတနေ့ကယောဂီတို့အရေးမို့ပြောခဲ့ပြီသားအယောင်နိုင်တဲ့ဥပမာပေးခဲ့တာလေဟုတ်ပါလားအလောင်းတော်စန္ဒကုမာရမင်းသားသည်ပစ္စုပန်သေရတမင်းသားလားသဘောပေါက်ရဲ့လားယောဂီတို့အခုပစ္စုပန်မှာလူဘဝမရအောင်လားကဲဥပမာအပြင်ပြားယောဂီတို့အကုန်လုံးကအတိတ်ဘဝတုန်းကရှင်ဘယံကြီးဆိုတော့ဥပမာနော်ဟိုပစ္စုပန်မှာယောဂီတို့ကရှင်ဘယံလားတခြားစီဟိုဘဝခန္ဓာချုပ်ဒီဘဝခန္ဓာစားလို့လားထိုင်မဲ့ယောဂီတို့အတိတ်ဘဝကဥပမာတထီးကြီးကြီးကြီးတက်ချမ်းသာတဲ့တထီးကြီးဆိုပါတော့ဗျာဟုတ်ပါလားကဲပစ္စုပန်မှာတတော်ကောင်းတော့ជីជីတဲ့ချမ်းသာတဲ့တထီးကြီးလားဒါပေမဲ့အတိတ်ဘဝကပြုတ်လုခဲ့တဲ့ကုသိုလ်ကံအဲ့တထီးကြီးဘဝကပြုတ်လုခဲ့တဲ့ကုသိုလ်ကံကြောင့်ပစ္စုပန်မှာတရားနာခွင့်တော့ရတယ်အဲ့ဒါထင်ရှားအောင်ပြောပြတာကဲယောဂီတို့ကဲတို့တခါကြီးတွေအတိတ်ဘဝတော့မှတရားမင်းနေဆိုတော့ဟုတ်ပါလားကဲပစ္စုပန်မှာတခါကြီးတွေတရားမင်းလားအဲ့ဒါလို့ခွဲခြားနားလည်ရမှာဟိုမှာတရားနာရင်လည်းယူချပလိုက်တာကျေးဇူးဝေဒန္တရာမင်းကြီးကိုသနာကုမာရမင်းသားကပြီးတဲ့ခါကျတော့တို့အဲဘယ်လဲမဟောတထာကောတယောက်ထက်ကဖြစ်တယ်လို့ပြောလိုက်တာဘုရားဒီလိုမှမဟောတာဟုတ်ပါလားဟိုဘဝခန္ဓာချုပ်ဒီဘဝခန္ဓာစာတို့ပါရမီတွေဖြည့်ခဲ့တယ်တယ်လို့ပြောတာတကြောင်လုံးလဲ့ပြောပါအကုန်လုံးအရိယာကြီးတွေကစိတ်တွေဆင်းရဲမပြောရဲကြောင်ပြောလဲမပြောကြင်ကြောင်ဒါနဲ့ယဟနာပုဂ္ဂိုလ်သိရင်သူဒုက္ခသူသိတယ်လို့ခေါ်တယ်လေယဟနာပုဂ္ဂိုလ်သိရင်ဘာမှမဖြစ်တော့ဘူးဆိုတော့တဆက်တည်းယူလိုက်တာကတတရဒိဋ္ဌိတဆက်တည်းယူလိုက်တာကယန္နာပုဂ္ဂိုလ်တွေဘာမှမဖြစ်တော့ဘူးလို့ယူလိုက်တာကအုပ်စေတာဒိဋ္ဌိ
ตะยานายเนี่ยกูอนามาไปเดชิเนี่ยမျိုးတက်ကတ်သွားတာจับสาก้าวเนี่ยတချို့ဟုတ်ပါလားအဲ့ဒါနဲ့အကြောင်းလုံးလဲပဲပြောတဲ့နောက်ဆုံးအရှင်သာရိပုတ္တရာကိုတော့မြတ်ကြီးကဒီသတင်းကိုကြားရောကွာဒီပုတ္တဇဉ်ရခံလေးတဲကတ်တာဘူးသူ့ကိုကြည့်ရတော့ဒီပုဂ္ဂိုလ်ကတရားနာမှန်းလို့ပြတဲ့ပေးရနိုင်တယ်အရှင်သာရိပုတ္တရာကပညာအရာဣတိတေကိုပြအဲတတ်တဲ့ပြီးမှတော်တော်မယ်ဒါနဲ့သူကအရှင်သာရိပုတ္တ
ကျောင်းသားရိပုတ္တရာကိုရောမြတ်ကြီးဒါကြောင့်မလို့မြတ်စွာဘုရားရှင်ကိုရောမြတ်ကအားထားရလဲမပြောနဲ့နော်တတော်အောင်လို့ဒါနဲ့အဲ့ဒီအယူမှားနေတဲ့ယဟန်လေးကိုဟဲ့ငါရှင်ငါရှိလာစမ်းတော့မခေါ်ခိုင်းဘူးကိုယ်တိုင်အဲ့ဒီကျောင်းရှိရကိုပါတယ်ကျောင်းရှိရကိုရောက်ပြီကျောင်းရှိရအဲ့ဒီဘုဒ္ဓရှင်ယဟန်လေးနေတဲ့နေရာကိုရောက်ပြီအဲ့ဒီမှာအမေးဖြေစတော့တယ်ယောဂီတို့အလောက်ကဒီမှာလာပြီ အဲ့ဒီမှာအမေးဖြေစတော့တယ်ယောဂီတို့အလောက်ကဒီမှာလာပြီအားလုံးနာကြီးကြီးနဲ့နာအဲ့တော့ဘုံဘုံကအရှင်သာရိပုတ္တရာကိုရောမြတ်ကြီးရဲ့ကိုယ်စားတယ်လောက်မှာဟုတ်ပြီနော်ယောဂီတို့အားလုံးကအဲ့ဒီဘုဒ္ဓရှင်ယဟန်လေးရဲ့ကိုယ်စားတယ်လောက်ငါတို့သူ့နေရာရောက်နေပါလားလို့နှလုံးသွင်းတာတာမန်မေးတာကိုအရေးကြီးလို့တိတ်ကောင်းတဲ့အလုပ်တင်လို့မနော်ကောင်းပြီအဲ့ဒီမှာငါရှင်တဲ့အရှင်သာရိပုတ္တရာကရော
ยะหันดาตัวปริตตะตะเกเสียล่ะอขอสิเนาะลงว่าไม่สิรู้ตั้วไม่ลงไหลเนาะยะหันดาตัวเปติสสารเนี่ยก็เลยตมุติติสสารเนี่ยก็ถ้าลีบอกอยู่นายวะนิบาชิ้นเลยล่ะเปรู้ไม่อยากรู้เลยล็อกก็ต้องนี่แหละโหหาราปัญญายะหันดาพะยายอกจ้าแม้มาปุคคุตัตวะตั้วไม่เป็นเนี่ยเปยเดียวยะหันดาตัวตมุติเนี่ยก็ตะเกเรปรมัตถะติสสารเนี่ยมายะหันดาชาแล้วรอตุ้ยเหรอมะม้าดิเนี่ยถ่ําไปเอาแม้ยุทธยาจีก็ยะหันดาล่ะบ่ป่ะพะยาหลุดพี่
ပြောစရာကောင်းတယ်နော်ဘယ်နည်းရရပါလဲတယောက်ချင်းမရင်မကောင်းလားအေးမေးဘလို့စဉ်းစားတယ်နော်ဟိုတရားထိုင်ခြင်းတို့ဟုတ်လားနော်ဟိုဘလို့လဲဆိုနေ့လည်း2နာရီခွဲ3နာရီခွဲတရားထိုင်ခြင်းတို့တဲ့2နာရီခွဲ2နာရီခွဲဟိုတနင်္လာနေ့ဆွေးနွေးချင်းခြင်းတို့အမိမြောက်လိုက်ဤပေါက်လိုက်လို့တဲ့ယောဂီတွေနံပါတ်မှတ်ထားတယ်အဲ့ဒီယောဂီတွေမှတ်တတ်ရခိုင်ရင်ကောင်းမလားအော်ဒီဘက်ကဒီဘက်ကအချမ်းကယောဂီတွေမေးရင်ကောင်းမလားဘဝချမ်းယောဂီတွေမေးရင်ကောင်းမလားမြူသားယောဂီတွေပဲမေးရင်ကောင်းမလားကိုရင်တွေပဲမေးရင်ကောင်းမလားဘု து မေးရင်ကောင်းမလဲဟဲ့ဘလို့ဖြည့်တာလဲဖြည့်စရာမကြီးရှင်းတော့ကဟိုဓမ္မဂရိကဘုံကြီးတပါးတရားဟောသလိုဖြစ်နေဆရာတော်ကဓမ္မဂရိကဖြစ်ကစအာတရားလည်းအမတန်ဟောကျင်တာတယ်ဗျာကျုပ်တို့လို့ဗောဓမ္မဂရိကဖြစ်ကစဘုံကြီးများပဲရှင်ပြင်တက်ခိုင်မလဲချောင်းနေတာဆရာတော်များပြင်တက်ခိုင်ဆရာတော်ပလင်စားတက်ခံတော့ကစားမို့အိတ်မပြော်ဗျာပျော်လိုက်တာပျော်လိုက်တာအခုများမခိုင်းလေကြိုက်လေပဲဟာဆရာတော်ဘယ်ချိန်များခိုင်းပါလဲလို့ချောင်းနေတာဟာဆရာတော်များခိုင်းပဲဘသူကဘယ်ချိန်ခေါ်လိုက်တဲ့ဆိုပျော်တာပျော်တာတော်အောင်တယ်ဓမ္မကရိကဖြစ်ကစားဦးဒါနဲ့ရွာတော်ရွာကဘုန်းကြီးတပါးလဲတိုင်းပဲဗျတော်အောင်တယ်နော်အာဆရာတော်များကဓမ္မကရိကဗျတရားဟောကျင်တာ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 ဒါနဲ့တရက်ကျတော့ရွာတွေကဆရာတော်ဗျကိုတရားပွဲလာပဲ့ဝန်တာတော့ဆရာတော်ဒီလိုလိုရွာတဲ့ဘာသူမွေးနေပေါ့ဗျာစသည်အားတရားဝဲ3ရက်ကြွပါဗျာဒါတော့ဝန်တာအေးအေးအေးကြွမှာကွက်ဒါနဲ့တရားဝဲ3ရက်ပြေးလိုက်တယ်ချစ်ချင်တဲ့ခါကျတော့အဲ့တရားဝဲလာပင့်တယ်တရားဝဲအကျိုးဆောင်ပွဲကလေဆရာတော်ဘောင်းဆောင်ပင့်ပြီးတော့မှလုံးဝတော့တရားဆိုတောင်းတောင်းကြီးကြည်ညက်ပြတာပုံကိုယ်ဖြစ်နေဆရာတော်ကဗဇက်ကဟာနဲ့ဘယ်တရားဟောမှသိပြီသားဒီယောဂီတွေအတိုင်းပဲဒါညရောက်တရားဝဲစဆရာတော်ဗျာတော့ तू တရားဟောတဲ့ဓမ္မကရိကကတော့တပါးတပါးမှာသူကကိုပိုင်အဟံလေးတွေရှိကြ။ဒါနဲ့အဲသူကပြင်ပေါ်ရောက်တော့သာသနာနေ့တွေပါလေပြောပြီးတော့ဆရာတော်ကမိတာပေါ့ပြိတ္တကအောက်က"ဂိုင်းဒီကနေ့ညဘုန်းကြီးဟောမဲ့တရားသိပါသလား"လို့မေးချတာ။အောက်ကပြိတ္တကလည်းမသိဘူးဆိုတော့အဆက်ကွဲမှဆိုတော့အားလုံးတပြိုင်နဲ့ဖြေချတာ"သိပါတယ်ဖရာ"ပြောဘလို့ဖြေရတယ်လဲ"ဖြေချင်ချင်ပြောဘလို့ဖြေရတယ်လဲ""ဖြေချင်ချင်"အဲ့တော့ဆရာတော်ကသူ့ရွဲ့တယ်အောင်မိတာပေါ့ဟောငါအခုမှလာငါထိုင်ငါကြီးသိပါတယ်ဗျာတော့အဲ့လောက်တောင်သိကြတယ်ပြိတ္တမဟုတ်ဘူးဗျာသူစင်သွားတရားပွဲကပြက်ကြရောတော်သိပါတယ်ဆိုတော့ဘယ်ဟောရမလဲအေးတယ်မင်းတို့သိနေမှာတော့ငါဟောလဲအခုပဲစင်သွားနောက်ကပြိတ္တကလိုက်တောင်းပါလားဆရာတော်ကသူကပြိတ္တနဲ့လူနဲ့အပြီးမမြောက်ဟာဆရာတော်လုတ်ပါနဲ့ဗျာနောက်ဒီတော့မဖြစ်စီရပါဘူးမင်းတို့ကသိတယ်ဆိုတော့ငါ့ကိုရွက်တာလေပဲမှန်ပါဗျာဒုတိယညမဖြစ်စီရပါဘူးဗျာဒါနဲ့ဒုတိယညရောက်လာအဲ့တော့ပြိတ္တသိတယ်ဖရားပြေတော့တရားဝဲကပြတ်တော့ဒုတိယညဘလို့ဖြစ်မလဲဒါနဲ့ညရောက်တော့ဆရာတော်ကမေးပြီ"ကိုင်းဒီကနေ့ညဘုန်းကြီးဟောမဲ့တရားသိပါသလားဘလို့ဖြစ်မလဲ""သိပါပါဘုရား"မသိမဲ့သူကငါဟောလဲအဖို့ပဲစင်သွားရောဘလို့မောင်းနေတရားဝဲကဘယ်နှညပြတ်မလဲအဲ့ဒီမှာဟိုပွဲဒီပွဲမှာလိုက်ပြီးတော့မှတရားတောင်းနေတယ်တပတ်ဆက်ချအဖွဲနဲ့ရံပြစ်ကြရောကျမတို့ကလည်းမဖြေလို့မဖြစ်ဘူးလေကျမတို့ကပြားပွဲတက်ကကျမတို့မျက်နာလူတိုင်းသိနေအရှင်တော်ကမဖြေလည်းညပဲနေတယ်။နှချမ်းကွယ်ရောပြိတ္တမဖြေနဲ့အဲ့တော့နင်တို့တွေဒုက္ခရောက်ပြီခေါ့အေးပါကွာမလုပ်တော့ပါဘူးဒါနဲ့တတိယညရောက်ဘုံကြီးကြွလာဒီနေ့ညမှာဘုရားမဟောနင်တို့တတ်မှာရံဖြစ်ကြဒါနဲ့တတိယညရောက်ဘုံကြီးကပြလင်မောတိုင်းအဲ့ဒီမှာသတော်ကောင်းတို့ရေလုံးဝဆရာတော်ကလည်းဒီကနေ့ညအမှန်တိုင်းပြောင်းသူဘာလုပ်တော့မှာမဟုတ်ကာနဲ့တရားဒီနှလုံးသွင်းဆရာတော်ကမျက်နာလေးကိုကြီးလို့တရားဟောမလို့လေမထိုင်ထိုင်လိုက်ပြီအဲ့တော့မေးချာလာပြိတ္တကဲဒီနေ့ညဘုန်းကြီးဟောမဲ့တရားသိပါလားဆိုတချမ်းကသိပါတယ်ဖရာဖြေတယ်တချမ်းကမသိပါဘူးဖရာဖြေတယ်တချမ်းကဘယ်လိုဖြေတယ်တချမ်းကဆရာတော်လေးမျက်နှာကိုညုံမဲပြီးတော့အေးသိတယ်ဘကမသိတယ်ဘကပြန်ဟောလိုက်ကပြရဘယ်နည်းလဲယောဂီတို့ရေယုတ်တရားကြီးရဟန္တာလားအိုက်ပြောတာဟောဒီကလေးကလေးတွေဆိုလဲရိုက်ဖို့ကောင်းတယ်နော်ယုတ်တရားကယဟန္တာဆိုအားလုံးကယုတ်ဝတ္ထုပစ္စည်းတွေကောယဟန္တာဖြစ်ကုန်မှာပေါ့နောဟိတံဘန္တိတဲ့တပည့်တော်ဖြည့်စရာမရှိပါဘူးဟာဒါနဲ့ဒုတိယဘက်ကိုဆက်မေးတယ်အဖြစ်ရဲနဲ့မင်းဝေဒနာကရောဝေဒနာခန္ဓာကရောယဟန္တာလားတင်ညက်ခန္ဓာကောယဟန္တာလားယေသင်္ခါရခန္ဓာကောယဟန္တာလားယေဝိညာဉ်နဲ့ခန္ဓာကောယဟန္တာလားယေဒါဖြစ်ရင်တဲ့ငါရှင်တဲ့မမနော်ဒီစလုံးမနော်ခန္ဓာ၅ပါးကြီးကယဟန္တာလားယေစ
င်စားပါတော့တော့ရည်စရာလေးညက်ပြောနေပေမဲ့လင်းနဲ့လုံလုံးရည်စရာထည့်ပြောတယ်လို့မှတ်ပါခန္ဓာ၅ပါးထဲမှာယဟန္တာဆိုတာရှာလိုက်တော့တွေ့ရလားမင်းယဟန်မင်းခန္ဓာ၅ပါးကယဟန္တာလားတဲ့ရည်စရာမရှိပါဗျာဘာဖြစ်ရင်လဲမင်းခန္ဓာ၅ပါးမှလွဲ၍ကောယဟန္တာလားယဟန္တာဆိုတာရှိသလားတဲ့ရည်စရာမရှိပါဗျာတဲ့တရားနာနေတာအရှင်သာရိပုတ္တရာသွတ်ရှင်းပြတာဟုတ်လားအပြင်မေးပြရစီတော်ကောင်းတို့ရေအရှုကံတရားဟုတ်လားเนาะစိတ်တဏ္ဍပဒနာအရှုကံတရား33ပါအရှုကံတရားအာယတနာ32ပါအတွဲအာယနာဘယ်နှပါဉာဏ်နာဘယ်နှပါအတွဲအာနာ6ပါကဘာလဲအပြာနာ6ပါကဘာလဲအဲ့တော့အတွဲအာယတနာ6ပါတစ်လုံးချင်းမေးမယ်မျက်လုံးလေးကယဟန္တာလားလေကလေးကိုလောမိလေဘလောက်ပြောပြောတော့အတန်ကတော့ထွက်ကိုလာသေးတာပဲဒါကြောင့်မလို့အမီးမြောက်လိုက်ဤပေါက်လိုက်တဲ့ခုနှစ်ရက်လည်းရဘယ်နှစ်ရက်ကြံသေးလဲဒါမြတ်တယောက်ချင်းများမေးရင်တော့တတော်ကောင်းတို့ရဲ့ဒီထဲမြားတော့ရေးတွေပင်လဲဝေကုန်မလားမသိဘူးအမေးကျင်တာအဲ့တော့အဲ့လိုတွေဝေကုန်မှာဆိုလို့ဒါကြောင့်မိုးကုန်မှာမေးဘူးတယ်မေးလိုက်တော့ခွန်ကြီးတို့အမေဦးဆိုတာရှိတယ်အမေဦးဆိုတာတော်အောင်တော့ရေနော်ဘုံတို့ဓမ္မရံတေးရဲ့အမတန်ကျေးဇူးများတဲ့သာသနာမိခင်ကြီးယောက်ကြီးတို့ဘလောက်ထိအောင်တရားတွေကြည်ထားတယ်လဲဆိုတော့ကျေးဇူးတော်ရှင်မိုးကုန်ဆရာတော်ဘုရားရဲ့တရားတော်တွေအကုန်လုံးခွေဖွင့်တာနဲ့ဘယ်နံပါတ်ဘယ်နေ့ဘယ်ရက်ဆွဲကဘလောက်ဆိုတာပြောနိုင်တယ်ဒါပေမဲ့တော်အောင်လည်းပြိတ္တကျမ်းမှာဆိုတော့ရှက်ရှာတာကြောက်တာပေါ့ခွန်ကြီးတို့အကဲအမေဦးထားတာလူကြားလူကြားတဲ့ထားပရိသတ်တော်ဘယ်ဆောင်းဝိုင်းပါပဲဘယ်နေရာကဘလောက်လဲတော့သူခင်ဗျာဖြေရှာတယ်မလားပါဖေဘယ်နေရာကဘလောက်ပါဖေဒုက္ခသစ္စာပါဖေတရားပွဲလဲပြီးတော့ကျုပ်တို့ကက်ကက်လာအောင်ရန်တွေ့ခံရတယ်ဟိုခဏနေတော့ကဟိုတို့ဟိုတရားမေးတဲ့ကိုတော့လိုက်ပို့သမအောင်ရောက်လဲလာကိုတော့ဘာတော့မေတော်ကြီးရဲ့တပည့်တော်တို့ကအသက်ကြီးကြီးပြီရှင်များတော့ပလင်မွားတယ်တရားမေးမယ်မေးမယ်မလုံးနဲ့ဒီတိုင်းတက်လဲသိတယ်ကိုတော့အဲတရားမေးတာသူ့ကိုပဲလောက်ကြမ်းသိတလုံးလုံးယောဂီတို့လောက်ကြံနေတာလားရေတရားမေးတာကုသိုလ်မရဘူးလားအဲ့တော့ဦးဇင်းကစဉ်းစားတယ်မေးကိုမေးရမှကျင်တယ်မှာအဲ့တချို့ယောဂီကမေးကိုမေးရမှသူခြေပြားလက်ပြားတွေအေးနေပြီမမေးပါဘူးဗျာမမားစီနေဒီကမားတော့ဂျွန်းတိုးမှာဖြေစရာမရှိပါဘူးမျက်လုံးလေးရရန်တာလားမရှိပါဘူးဗျာနားကရန်တာလားနှာခေါင်းကလျှာကိုစိတ်ကယဟန္တာလားတိုင်မဲ့တော်ကောင်းတို့ယဟန္တာသာတစ်ခုစီတစ်ခုစီပုံပိုင်းပြီးရှာလိုက်တော့တွေ့ရလားတကယ်ရှိလားအခေါ်ရှိလားအခေါ်ရှိဆိုပြီးတော့ပယ်လို့ရမလားသွားမပယ်နဲ့ဒဲအိုးတော့ယဟန္တာမရှိဘူးသွားမလုံးနဲ့တမှုတိနယ်မှာရှိတယ်ဟုတ်ပါလားတကယ်တမ်းခန္ဓာ၅ပါးယုံနာတဲ့ဘာတွေမှာယဟန္တာသာရှာတော့ရှိရလားအဲ့လိုခွဲပြီးတော့နားလဲအဲ့တော့ဒီတရားတွေကိုနားလဲပြီးရင်တဲ့ဘယ်အချိန်မလာစင်းနဲ့လဲတရားထိုင်တဲ့အချိန်လာစင်းတယ်ညံနဲ့ပိုက်ထားတာတော့ပြောတာသဘောပါလားဟဲ့ညထိုင်တဲ့ငါလားယောက်ျားလားမိန်းမလားဘုံလုံးနဲ့မလုံးနဲ့မလုံးနဲ့တတော်ကတော့တချို့မလို့တချို့တရားထိုင်ရင်တဲ့တချို့ယောဂီကလာလာရှောက်တယ်ဘယ်လိုလဲဆိုတော့တပည့်တော်လေးရှင်ဖျားတော်တရားတွေနားပြီးတော့မှအလုတ်လုတ်ရတာအရန်ကောင်းတာဗျာတပည့်တော်ဘေးမှာလေကျတော့တရားထိုင်နေနဲ့ဝှပြုစင်ကြယ်နဲ့လာဆောင်ရှောင်းနေတာခင်ဗျာစဉ်းစားနော်ဒီမျက်နှာကိုကြည့်ပြုံးဖြီးဖြီးလုံနေတယ်အဲ့ဒါလွဲနေလို့တပည့်တော်လေးတရားထိုင်နေဗျာချွေတကုံဘုရားကြီးညံထဲမှာဖူးလိုက်ရတာခင်ဗျာသွားပြီသွားပြီပြိတ္တိုင်းစဉ်းစားပါတပည့်တော်လေးအလင်းတွေမြင်လိုက်တာတပည့်တော်လေးဘယ်ဆရာတော်ကတကူးနဲ့ကြွလိုက်ပြီးတော့နမတရားလာဟောနေတယ်လို့ပဲဗျာမလေးမြန်မြန်ပြန်ခဲ့တော့အဲ့ဒီယောဂီနာမနေနဲ့ခန္ဓာပေါ်ညာရောက်ခိုင်းတာအဲ့ဒီအတွေးစိတ်ကူတွေထဲမှာတန်တရားလက်ခိုင်းတာပေါ့သဘောပိုက်လားဟဲ့ခန္ဓာညာရောက်အဲ့လိုတဲ့အဲ့အတွေးစိတ်ကူကအမှန်တန်ရေးကြည့်တယ်နော်ရှင်တရားထိုင်တဲ့ဘုံမနေ့ကပြောခဲ့သလိုဘောသတော်တို့တရားထိုင်မှာဆိုအတွေးနဲ့နယ်ချဲနေတာပြိတ္တာဟလာတချို့ကြတော့တရားဆက်တာကျေးဇူးရှင်ဓမ္မဒန်နေဆရာတော်ကဟိုးလွန်ခဲ့တဲ့နေပေါင်း20ကျော်လောက်ကပေါ့ဗျာဆရာတော်ကညာတိုင်းတရားဆက်တယ်ယောဂီတို့အခုတရားမဆက်ဘူးဆရာတော်ကြားပြီတရားဆက်ခံရမယ်ဆရာတော်ရှောက်အောင်ယောဂီတို့နော်တရားဆက်တော့3ယောက်တက်လက်3ယောက်တက်လက်ဆရာတော်ကတရားဆက်တယ်တရားဝဲပြီညတရားဝဲပြီဆိုတော့တရားဆက်တဲ့ခါကျတော့ယောဂီတွေကတရားဆက်မှတည်အောင်ကြောက်တယ်သ
Tuan balai tu pola rau siaro mira cuale yura bami mana dia bami mana dia bo xiaoya lah u siaro. Emma secau ni bo kuren sedang kelima li dia kuale di januari suro dia tekan uang tu le yau yau suro dia sen tu channel uria suro dia sen tu mesti mana dia biar bicau lah. เจ้าท่าวันนี้มันไม่ได้ช่วยปริตต์โอ้ข้าราชการท่าตอนแรกคนเอ็นหน้าท่าตอนแรกนึกว่ามันก็น่ามันยิงแต่ยาเสพมันส่วนเลยไอ้เราโหยกี้อะไรตัวไอ้สักช่องเนี่ยตมีเลยเราเนาะขัดดีดีไปตัวพยองพยองไปตัวยิงเนี่ยเสียรอดตุ้มตุ้มเลยอย่าลองมีตมีเลยตมีอะไรยังทำงานเวลาสัญญาพี่มาเนี่ยพงพยาแต่ยาถ้าว่าเราเก้ามาเนี่ยพยาใช่ไหมตมีแต่ยาจะไหนจะไหนไปรู้ไทยเลยอ๋อผมไม่เห็นแต่ยาจะไหนมาตมีอะไรสิไป เอาล่ะตมีอ่ะไม่รู้ไทยนาเราก็ตมีอ่ะแต่ยังไงนะไอ้ยังไงนะอ๋อผมไม่เห็นแต่ดูวิดีโอเราวิดีโอนักการดูอีดับเปียยอร์เลยแกสักการณ์นักการเราดูเลยแต่นายยังเปียกันเลยไปเลยที่ยังไทยมุ่งไทยนี่เป็นเต็มไปเลยเอาเลยเอ๊ะจ้าแต่ข้าหน้าว่าไปเอาเลยวิดีโอดูอีดับยังเปล่าล่ะช่วยจารวดีดับดูอีดับดูอีดีลล์นะ ช่วยยกกิจจาระที่ยาทายสุดตัวเจ้าอดุยได้มาตัวยี่สานเนี่ยเชิงนี่ผมยาตัวที่ยาทายตัวนานาคนเนี่ยต้องนานกว่าตัวนู้นว่าเส้นใหญ่ชาวกันมายกกิ้วเสียดเอาตัวที่เรื่องตัวอะไรสุดตู้จีเรื่องตัวยกมือยกมือเนี่ยภาษาขับโยดีเลยตัววิลล์มาที่ไหนล่ะอย่าลงยามไม่ถ้าลบออกมามาที่ไหนล่ะตัวลูจีเรื่องที่ก่อนเลยไหมฮะ แต่ยาไทยเนี่ยสิกูเรามาตัวด้วยเดี๋ยวผมอยากดูเย่เนาะเชื่อใจสวัสดิ์อาญาตาลกันในจักรวาลสิแต่ยาไทยเนี่ยช่วยเราหมดไปได้เอ็นเดรียร์เนี่ยติดขัดเรื่องไหนมาดูช่วยมาบอกว่าอย่าลงอยู่อดีตภาษาก็ยุ่ยตัวดิเนี่ยกินตะข้าบาลุทอล่าแล้วมึงเส้นสามเหลี่ยม ป้าพี่จะเลยเราเส้นสามเดียวเดียร์ไทยชุดจะเราตัวไปเลยอันนี้ไม่ได้ตีลูกเหมือนสาวผมยาเดียร์ไทยตัวอันนี้ผมว่าจี้อะไรตัวอากาศเดินนั่นนี่เดียร์เสียเลยนะจี้ ช่วยจะเราไม่ท่าเราตัวไทยเนี่ยกูตัวมันชูระเบาเลยเดี๋ยวท่าเลยลุ้นดีแล้วไปตัวดาวนั้นจะได้ยกไปตัวปูสุดตัวไต่เล่นมีหรือมาแต่มาตะโคจ่าเราตัวต่อตาเราไปเอาไม่ซึ่งจ้าไม่เลยเทปอนยาเฮียเฮียยาวเลยตัวแบบนี้แกตัวจะมาสุ เนาะอาชูกันเดียอายนะอดุยอายนะบุญนะบ้าชาวบ้าพี่ยานะตัวเราคนนี้อะไรชาวบ้าเสียแต่เนี่ยอายาตัดด้วยที่เสียจันด้วยเสียสุดเลยอะไรอายุชาวบ้าก็ยังได้ตัวเด็กแกนั่งจ้ารอชาลุดด้วยเลยเอ้ยช่วยน้องๆเนาะเสียสุดอะไรอะไรยังได้ละที่รู้เนี่ยโบเลนออกมาตีจ้า แต่ตัวยันดาลาอันนั้นตัวยันดาลาอายาตาตัวยันดาลาจันทุยเสียตัวยันดาลาทั้งหมดทุกอันลุกเลี้ยนเอาตัวนู้นยันดาพี่ยามเอ๋สุดเลยสิกูเพย์พี่เรามาโอ้กูดูขักกูติ๋งเอากูลุกกูลุ่มเอ๋สุดเลยดูดูตัวยันดาพี่ชนะรู้จำเป็นชนะรู้มูพี่ชนะรู้สุดเนาะที่นี่ยามร้านเนี่ยเปลี่ยนรูยันเนี่ยตัว พวกเราที่ว่าจำเป็นยังไงจริงๆเนี่ยที่อาถรรพ์อ๋อเนี่ยที่อาถรรพ์เนี่ยจำเป็นรู้ยันละตัวละตีเลยโอ้ดูขาไป
အကဇံပြံမိုးပြံနေရမဟုတ်ဘူးလေဟုတ်လားတကယ်ကုခန္ဓာညာရောက်ပရမတ္ထသစ္စာစစ်စစ်ကိုစိတ်စီတိတ်ရုပ်သင်္ကတတမတို့ရဲ့ဖြစ်မှုပြတ်မှုကိုကြည့်တယ်ပရမတ္ထသစ္စာနဲ့မှာအလုံးလုံးတဲ့နေရာလေဟုတ်လားဒါမဲ့တမှုတိကိုပယ်လို့ရမလားဒါကြောင့်မလို့တမှုတိသစ္စာကိုမပယ်နဲ့အလုံးလုံးတဲ့နေရာမှာနော်ဘာသစ္စာမပယ်နဲ့ကဲရှိတာခန္ဓာဘယ်နှပါဖောက်ပြန်ခံစားမတ္တာပြုပြင်တိဝေညေငါအင်ခန္ဓာမဲ့အဲ့ဒီခန္ဓာငါးပါးကဘယ်နေရာလေးကြည့်လိုက်ကြည့်လိုက်မြဲရဲ့လားစတဲ့အထုပ်ပြီးတင်မြင်ခွေပြီးတော့ဟုတ်လားရောလည်းပဲလဖွားညာမလက်ပွားလေးတင်ဟုတ်လားဇလုံးလေးတစ်ခါကိုမိတ်စပြီးတော့ဝင်လေတီထွက်လေမူလကမ္မထံလုံအဲ့ဒီကနေဝင်လေတီပြဲထွက်လေတီပြဲမူလကမ္မထံကနေပြီးတော့မှမရှိရလားမဆက်တော့လားနုညံ့သွားပြီဆိုလို့ရှိရင်ဂျာရုကမ္မထံဘက်ကိုလက်အဲ့လိုလဲတဲ့နေရာမှာခေါင်းရှုလိုက်အောင်မယ်လက်ရှုလိုက်အောင်မယ်ခေါင်းခါချီလက်လုံရက်တန်တန်ပုံဟန်နမိတ်ပုံပိုင်းနေတာတွေကိုလုံးဝမလာအောင်ညံနဲ့ဖယ်တာလုံးဝပရမတ်စစ်စစ်နော်သဘောတဘာဝတာမညလက္ခဏာဆိုတဲ့အတိုင်းပေါ်လာတဲ့သဘောတရားလေးကိုအရှိကိုရှိတိုင်းညံနဲ့စောင့်ကြည့်အကြောင်းမလို့ကျေးဇူးတော်ရှင်မဟုတ်ဆရာတော်ဘုရားကြီးကစောင့်ကြည့်တာဝိပဿနာအောင်ပြောတာစောင့်ကြည့်တာပါလေလေစောင့်ကြည့်တယ်ဆိုမှတော့ရှိရမှမရှိရတော့တွေ့တာလေဝိပဿနာဆရာတော်ဘုရားများများပြောပြီးသားဝိပဿနာကြည့်တယ်ဆိုပါလေပြန်ပြောပါအောင်ဝိပဿနာဟိုဝင်လေထွက်လေသွားရှိတယ်ကြည့်လိုက်တော့စောင့်ကြည့်လိုက်တော့မရှိတာကိုတွေ့တယ်အဲ့ဒါကိုခေါ်လဲဝိပဿနာอ๋อแต่จําไม่รู้ชื่อก็ปล่อยละได้ชื่อแต่ตบอเลียอชุกันเตียชื่อแต่ยุคตบายุคตบาวะนันตบาวะเลียบาเตียอชุกันเตียตีไล่ตาก็ญั่นบาญั่นแหละอชุญั่นชื่อก็อชุกันนอกก็อชุญั่นชื่อก็ผิดเพี้ยนนอกก็แม่อะแล้วชื่อก็ผิดเพี้ยนเลยแหละเนี้ยเหรอไม่เนี้ยผิดพี่တော့นอกก็ญั่นเลยแหละเนี้ยเหรอไม่เนี้ยญั่นก็แหละไม่ซ่าเหรอล่ะญั่นก็แหละผิดพี่တော့ရှိကဖြစ်ပြက်နောက်ကမဲ့အဖြစ်ပြက်ကဘာသစ္စာတိတဲ့ဉာဏ်လေးကလည်းဘာသစ္စာဒုက္ခသစ္စာပဲတတိတဲ့ဉာဏ်ကလည်းသူကဒုက္ခသစ္စာပေါ်မှာမဂ္ဂသစ္စာဆင်းတယ်ဘယ်လိုနားလည်ရမလဲနော်ဖြစ်ပြက်ကဘာသစ္စာတိတဲ့ဉာဏ်ကဘာသစ္စာမှန်တယ်အဲ့ဒီမဂ္ဂသစ္စာလည်းဖြစ်ပြီးပြတ်တဲ့ဘာသစ္စာအဲ့ဒီဒုက္ခသစ္စာပါလားလို့တိတဲ့ဉာဏ်ကဘာသစ္စာမဂ္ဂသစ္စာအဲ့တော့ဉာဏ်ပေါ်မှာဉာဏ်ဆင်းတယ်ဟုတ်လားပြောတာသဘောကျရဲ့လားဉာဏ်ပေါ်ပါဆင်းလဲလာတော့ကတော့ကံလဲသမုဒိလည်းမပါထားဘူးဆိုတော့ဟုတ်ပြီနော်သမုဒိကလည်းဖယ်ထားတယ်အဲ့မှာရှင်သာရိပုတ္တရာကိုရောမြတ်ကြီးကမင်းယုတ်တာကယန္တလာနောဟိတံပန္နိဖြည့်စရာမရှိပါဗျာတင်ညာတင်္ကာရဝိညာဉ်ကယန္တလာဖြည့်စရာမရှိပါဗျာမင်းဒါဖြင့်ခန္ဓာ၅ပါးအပေါင်းကယန္တလာဖြည့်စရာမရှိပါဗျာခန္ဓာ၅ပါးကလွယ်၍ခန္ဓာ၅ပါးအပြစ်ဘက်ကယန္တလာဖြည့်စရာမရှိပါဗျာတို့ဖြည့်ရင်ဖြည့်နေတော့နာဂတရားနာညာငါခန္ဓာနဲ့နာဂတရားနာတိုင်းကလေးမြန်အလင်းပါမှာအနေတိုင်းနဲ့ဖြစ်ပြမယ်အရိယာဖြစ်တာဗျာတမ်းပြီးတော့အရိယာဖြစ်မဲ့ပုဂ္ဂိုလ်မှန်သိလို့လေအခတဝကရကြွပြီးတော့တရားဟောပြတာအဲ့တော့သူတို့ကောင်းတွေတရားနာရင်းနဲ့မှအမြင်မှန်ရအောင်တဲ့ပြီးလဲတွေ့တယ်တသရာဒိဋ္ဌိလည်းပြုတ်ပုတ်စီတာဒိဋ္ဌိလည်းပြုတ်ဟောသောတာပန်နဂရကံအနာကံယဟနာလည်းဖြစ်ခန္ဓာဘောပါရောက်လာအဲ့တရားနာတဲ့နေမှာအမြဲရည်ကြီးတယ်သဘောပါလေကြောင့်မို့တရားဟောပြတဲ့ကမ္မထာနိဗ္ဗာန်ဆရာအာဆရာကလွှဲရအကုန်လွှဲတာတော့ဒါမလို့ကျေးဇူးရှင်ဘုကဘုကဆရာတော်ဘုရားရဲ့အလိုတော်ကြကြနော်ဘုံမုံတို့ဓမ္မနာရီဆရာတော်ဘုရားကဒါကြောင့်မလို့နာနာတတ်တာအောင်လို့ငါကပြီးဆိုတော့ဒါကိုပြောတာဆရာမားတဲ့ပြီးတက်မှာဆိုလို့တော်ကောင်းတို့အမြဲတမ်းဆုံးမတယ်လို့မှတ်ပါသဘောကျရဲ့လားခေကမေအတော့ခန္ဓာရှိရပါသစ္စာဘယ်ပုံညာရောက်လဲအာရှိတာတွေ့ရမှာလားမရှိတာတွေ့ရမှာလားဒါကြောင့်မလို့ရှိရမှာမရှိရတော့တွေ့တာလေဝိပဿနာပြောပြောပါတယ်လေဘယ်တော့တော့ဘယ်အားလေးပဲချုပ်ချုပ်ချုပ်လိုက်ရှုလိုက်အထယ်ကိုရှုရမှာလားသဘောကိုရှုရမှာလားဒါပြအထယ်သည်ပင်ညာသဘောသည်အထယ်သည်သဘောသည်ပင်ညာနဲ့သမထနဲ့အကြောင်းနဲ့အဖြစ်နဲ့သဘောပေါက်ရလားသမုဒိတ္တစ္ဆာနဲ့ပရမတ္ထသစ္စာဒါပြဘရောအလုံးလုံးပြီဆိုပရမတ္ထသစ္စာနဲ့မှာလုံခန္ဓာဉာဏ်ရောအလုံးလုံးရင်လေအလုံးမလုံးပဲနဲ့လောကနဲ့ဆက်ဆံတဲ့ချိန်တိုင်းအဲ့ဒီသမုဒိတ္တစာနဲ့လေယောက်ျားပဲမိန်းမပဲပုတ်ဘုရားရှိခိုးရမယ်ဟုတ်လားယဟနာရှင်သူညက်တဲ့ခမူးကြီးစပါးကိုကတော့ရမယ်သမုဒိတ္တစာနဲ့ကလုံးဝမယ်မလုံးလို့မရဘူးသူ့နယ်နဲ့သူသုံးရမယ်သဘောကကြရဲ့လားရှင်ကောရှင်ရဲ့လားကဲအဲ့တော့ဖြစ်ပြပါတဲ့စာသိတဲ့ညာကတည်သွားတဲ့ကိလေသာတွေကနောက်ခဏမလာတာက
အဲ့မှာဖြစ်ပြမြေမုံဆုံးအဲ့ဒီပုဂ္ဂိုလ်ကြီးလည်းတော်တော်အောင်တော့ရေးအရိယာဖြစ်ကတုအားလုံးလည်းကြံတာတော့မနှက်ဖြမ်းမှာဆက်ကြတော့ကဲဒီကနေ့တော့နိုင်စီလို့တာတို့ခေါ်အားလုံးပဲစိတ်ချမ်းသာခြင်းကိုယ်ချမ်းသာခြင်းဟာရဏလုံးအရှင်လင်းတန်းခြင်းအပေါင်းနဲ့ပြည့်စုံပြီးဤဘဝဤခန္ဓာနဲ့ပဲအရိယာပုဂ္ဂိုလ်ပုဂ္ဂိုလ်မြတ်တော်တော်ကောင်းရတနာအစစ်ကြီးတွေဖြစ်နိုင်ကြပါ
Mijapya, Vidya, Buddha, Lajaya, Sya.